ညာသားဖြစ်တော့အမွားသူ့ကို like yeah babe baby အလိုခေါ်ရမြားရဟုတ်တယ် baby ဒါမလို့ရှင် babe ဒါမလို့ရှင် तू ဟိုပါပေါ့ message ပါပို့လို့ရှင်လဲ तू ဟာရရှင် love လို့ခေါ်ရမြားရဲ yeah okay love see you love ဒါမလို့ရှင် ခါရရှင် me love my love azali အလိုအကျိုးဘယ်လိုမလဲ just know that me love now to you know စကားတက်ထားပြီးတော့အမွန်ဖွတ်ကြဆိုပြီးခေါ်ရရှိရဲ အရန်ကြီးရာ तू တန်းထားဖင် तू အတုံးမီကိုအတွက်ကိုအမွန်ခေါ်လိုက်တာအဖိုးကြီးလို့ တမ်လာ ကောင်းပါတယ်အဲ့လို lounge တွေပါနေဆိုသူသဘောကြတယ်ကိုရီးယားပေါ့လေပေါ့ဆိုတော့စတော့စတော့နေကို၃မိနစ်နဲ့ပြီးသွားတာများတယ်လीเนาะသူတို့ကတော့ဒါအမေးရစရာတော့ဖြစ်မှာပဲ
ဟို pop တမားဆိုတော့ဒါပေမဲ့ပြီးတော့ तू က instrument နဲ့တအားကြိုက်တော့အဲ့တကောတူပါတယ်အခုသင်အသိရေးနေတဲ့ဟာလဲအမွန်သူ့ညီးပြထားတယ်ပြည့်တက်မကြရသေးဘူးအဲ့ဒါလဲအဲ့ဒီ chorus လေးကိုလေမြန်မာလိုလေရှီဘူးအမပီကပီလာ the light light on him ရှီဘူးဆိုအမအကောင်တော့မဆိုပြသေးဘူးဘာမှမထွက်သေးဘူးသူချင်းအန်ဟဲလို့သင်နေဆိုရနေပြီလားဆိုဆွဲသွားတာနင်းတစ်ခေါက်ဆိုပြလိုက်လို့ဆိုပြီးတော့အဲ့လိုမျိုးပေါ့နော်အညီမစကားလေ तू လိုက်ဆိုရင်ရှီဘူးဆိုဆိုတော့ရတယ်ဆိုတော့ तू ကလဲကိုယ့်ကို तू ကတော့အရင်အဲ့လိုမမြောက်တတ်ဘူးအရင်မြောက်တော့ तू တော့တိတ်မပြောဘူးဘာလို့ဆိုတော့ तू အဲ့ဒီမြောက်တဲ့ထဲမှာတိတ်မပါဘူးဒါပေမဲ့ तू အားပေးရပုံကလို့ easy လေးပဲပြီးရင်ကိုချက်သူကြောင့်လေ तू များအရင်မြောက်လို့ရှင်တယ် तू မနေတတ်ဘူးအဲ့ဒီပါ तू တော့ငါတိပါတယ်အဲ့လိုမျိုးပေါ့နော် तू သူ့မြောက်လည်းမရဘူး तू အဲ့လိုမျိုးတိတ်အမြောက်မခံတတ်ဘူး तू ကလေမနေတတ်ဘူးပေါ့နော်ဆိုတော့တန်တန်နဲ့အဲ့ဘက်မှာနဲ့ easy တယ်အဲကျွန်တဲ့ဟာတွေက तू ပေါ်ရင်ပေါ်တာမဟုတ်လို့ဆိုရင် तू ငါပေါ်လို့နေတဲ့ခါရှိရဒါပေမဲ့အဲလူရှိမှာတော့ရုပ်တည်ပဲပြီးတော့သူအရန်ချီမွန်တောက်ဒါပေမဲ့သူသဘောကျရင်သိတာပါတယ်သူသဘောကျရင်ဟိုဘယ်လိုပြောမလဲသူပြောတယ်ဟောအဲတကယ် nice ဖြစ်တယ်နော်အဲ့လောက်ပဲသူပြောတယ်အဲ့ဆိုတော့တော်တော်သိလိုက်တော့အဲ့လောက်ပြောပြီးဆိုတော့တော်တော်ကောင်းလို့ပဲဘာလို့မဆိုသူတော့မဟုတ်ဘူးနော် so yeah သူလည်းလူအတက်ဘက်ကနေကူညီပေးရရရှိပါတယ်အဲ့လိုမဟုတ်ဒီနေ့နေ့ပြောတယ်နေဟုတ်ဟိုပါအတင်းတော့ချလို့မရဘူးပေါ့အရင်အတင်းပြောလို့မရဘူးသူနောက်မှာဒါပေမဲ့ဒါပေမဲ့ဟိုဟိုဘယ်လိုရမလဲတော်တော်သူလဲဒီမှာနေရာဇက်နှစ်ပြည့်တော့မယ်ဆိုတော့၈နှစ်ကျော်ပေါ့နော်၉နှစ်အဲ့ပေါ့အဲ့လောက်အောင်ရှိနေပြီဆိုတော့သူဒီသူရဲ့ဒီစားတော့တဲ့လုပ်ငန်းပေါ့နော် FMB မှာလဲသူဒီဝန်ထမ်းအလုံးကအာမြန်မာလူမျိုးဖြစ်တယ်ဆိုတော့ဝန်ထမ်းအလုံးနဲ့သူဒီအချိန်အကြာကြီးလက်တွဲလုပ်လာမှာလို့သူတက်တယ်တော့တက်ပါတယ်ရှင်ဟုတ်ဒါမှမဟုတ်လဲဒီနောက်ဟုတ်ဟုတ်အမွန်တော့ဒီနှစ်ကုံလို့အမွန်တို့စီစဉ်ထားတယ်အဲ့တော့ဒီနှစ်ကုံမှာတော့ပြည်သက်တစ်ခုခုတော့ကြားရမှာပါဟုတ်ဟုတ်ဒါဝယ်နေဘူး pre wedding တွေပါတယ်ရောပြီးသွားပြီအမွန်က pre wedding လုပ်ဘူးအမွန်ကမဟုတ်အမွန်ကနံပါတ်ဟိုပါဘောဘယ်လိုပြောမလဲ pandemic ကြောင့်လည်းပါတာပေါ့နော်ဒီကတ်ကြီးဖြစ်နေတဲ့ခါကျတော့အဲ့ဒါလည်းတိတ်မစီစဉ်ဖြစ်ဘူးပြီးမဲ့စီစဉ်မယ်လို့တဲ့ခါကျတော့လည်းပြန်စဉ်းစားကြည့်တော့အမွန်ကိုယ်တိုင်ကလေရိုက်ရင်တောင်မှအဲ့လို pre wedding မျိုးကိုတိတ်ဘယ်လိုပြောရင်ကောင်းမလဲကိုတကယ် wedding ဟုတ်ကဲ့မာလေ wedding dress ကြီးနဲ့တိတ်မရှိမမမြင်တတ်ဘူးပေါ့နော်ဒီ pre wedding မှာလဲ wedding dress ကြီးနဲ့တကယ် wedding မှာလဲ wedding dress ကြီးနဲ့ဆိုတော့အဲ့လိုမျိုးပေါ့နော်အဲ့တော့ကိုယ့်ရဲ့ personal choice ရပါအဲ့ကြောင့်မ pre wedding ကိုဟိုမလုပ်ဖြစ်ခဲ့ဘူးအဲအဲ့လိုလေးတော့ရှိရပါဟုတ်ကဲ့ပိုင်းမှာဖြစ်ရင်အဲ့လိုမျိုးအမောစီစဉ်ထားတဲ့အတိုင်းထပ်တူကြာကြာမလားဟုတ်ဟုတ်အမောထင်ပါတယ်အမောဒီနှစ်ကောင်ပိုင်းကြာလို့ရှိရင်ဒီ wedding ကအမောရဲ့ dream wedding ဖြစ်မယ်လို့မွန်းထင်ပါတယ်ဘာလို့ဆိုတော့အမောက dream wedding ကလေဘာမှမစမ်းသပ်ထားတာဆိုတော့လေအမောကလည်းမျိုးစိတ်ကူးမရင်တတ်ဘူးအဲငငယ်လေးကဆိုရင်အမောကဘာလို့ပဲအမောကဘာလို့ပဲလူကြောက်ကိုစမ်းသပ်လဲဆိုရင်ဒီလူကြောက်ကိုငါဖျားချောင်းရှိမှာဖျားရှိလူရှိမှာပေါ့တော့တင်းဥစရာရှိမိဘရှိမှာငါသစ္စာစကားဆိုနိုင်မှာလားအဲ့ဒါပဲအမောကအဓိကစမ်းသပ်တာအမောရဲ့ dream wedding ကဘာလဲဆိုရင်ဖျားရှိလူရှိဖျားချောင်းရှိဒီတိတ္တေရှိအဲမိဘရှိပေါ့နော်တင်းဥစရာရှိမှာလူကြောက်ကို vow လုပ်နိုင်မှုအဲ့ဒါမှမဟုတ် dream wedding ပဲဆိုတော့ဒါဖြစ်ကိုဖြစ်မှာပါကျွန်တော်ကတော့ကျွန်တော်အပေါ်ရိစာသားရီလို့မမြင်နဲ့ကျွန်တော်ကတော့လှရင်တော်ပြီလေတော်သူလှလှပပလေးဖြစ်သွားရင်တော်ပြီပေါ့နော်အမောအရင်ကြီးအဲ့လိုမျိုးကြီးဒါမှဆိုတာမျိုးမရှိဘူးဆိုတော့အဆင်ပြေပါတယ်အဲနမို့ဆိုလို့ရှိရင်ဒီလိုဟိုကက်ကလည်းဖြစ်နေတဲ့အချိန်မှာဆိုအားလုံးနော်တော်တော်ကြီးကိုပူလောင်နေမှာပေါ့နော်ဒါပေမဲ့အမောကျတော့အဓိကအမောရဲ့ dream wedding ကတော့လူတယောက်ကိုခရီးသစ္စာပြုဖို့အဲကြောင့်လဲသူ့တွေ့ရအချိန်မှာလဲအမောဒီသူလက်ထက်ခွန်တောင်းခံနေမှာလဲအမွန်စဉ်းစားတာပေါ့လေးနှစ်ကြော်ပြီးတွဲတာပေါ့နော်ဒီသူ့ကိုအမွန်တစ္ဆာပြုတ်နိုင်လားတသက်လုံးရိုးမိကြပေါင်းမယ်ဆိုပြီးတော့မှဆိုတော့စဉ်းစားကြည့်တော့ညင်နိုင်တယ်ဂတိပြုတ်နိုင်တယ်ဆိုတော့ဒါလူမှန်မယ်ဆိုပြီးတော့မှပေါ့နော်အရှိအရှိဒီမှာအမွန်ရဲ့ relationship ဒီမှာဆိုအမွန်ရိုးလေးပဲစဉ်းစားတာငါမျိုးလုံးမပြီးစဉ်းစားလိုက်လို့ရှိရင်ရိုးမိကြပေါင်းနိုင်မှုအတွက်ငါဂတိပြနေတဲ့သူလားဆိုအဲ့ဒါမလုပ်နိုင်ဘူးဆိုရင်ရမ်းတိတာတယ်အမွန်ထဲရောက်တိတာတယ်အခါကျလို့ရှိရင်ဘာပဲပြောအမွန်ကလမ်းခွဲဖြစ်လိုက်တယ်ဘာလို့ဆိုအချိန်အကျုံမခံတော့ဘူးလीနော် soအဲ့တော့အမွန်ရဲ့ dream wedding မှာပဲအတိကဒီ vow တစ္ဆာဂတိပြုတဲ့ဟာအရေးကြီးတယ်လို့မှဆိုတော့အဲ့ဒါကတော့ဖြစ်မှာပါဟုတ်3နှစ်အကြာပေါ့3နှစ်အကြာလောက်မှာကိုသူစပြီးတော့ဒီ wedding ကြောင့်ညံပြောလာတယ်အဲ့ဆိုလို့ရှိရင်အမွန်ဒီကိုအမူအရာနေနဲ့ရောပေါ့နော်နှုတ်ကရောပေါ့နော်ငါတိတ်မလို့သေးဘူးတို့သိရမလား wedding ကလေတကယ်တော့လေစမ်းကြည့်ရောအလောက်မလို့သေးဘူးအဲ့လိုမျိုးတွေအမွန်ကဟင့်နေပါပြီးပေးတာဘာလို့ဆိုတော့ तू ကလက်ထက်ခွင့်တောင်းတော့မယ်ဆိုတော့ကိုကမြင်နေတာမြင်နေရော၃နှစ်၃မိုးတွဲပြီးအချိန်မှာ तू တောင်းတော့မယ်ဆိုတော့မြင်နေရောအဲ့တော့ဆိုအမွန်ရဲ့အမှုအရာရ तू ရိပ်မိသွားတယ်ထင်တယ်။ဘာလို့ဆိုအမွန်လည်းအဲ့အမှုအရာတွေရှိတယ်။ဆိုတော့၄နှစ်ကြာတော့မှနောက်တစ်သက် तू ထပ်ဆောင်တာပေါ့။အဲ့တော့မှ तू အဲ့ခါတော့ तू အဲလက်ထပ်ခွင့်တောင်းလိုက်တယ်။တောင်းတဲ့ခါကျတော့လည်းအဲ့ခါကျတော့အမွန် ready ဖြစ်ပြီးသားဖြစ်သွားတယ်။ပြန်စစကြည့်ရလေအမွန်တို့ရဲ့အလုပ်သဘောတဘာဝအရာရောအမွန်တို့ရဲ့လုတ်ခဲ့တဲ့တက်တန်းအရာရောလုတ်တဲ့ပုံစံအရာရောက
သူတို့ကဒါလည်းထက်ခွင့်မတောင်းလို့ရှိရင်ကိုဒီလည်းဘရောမှ ready ဖြစ်မှာမဟုတ်ဘူးဘရောမှ ready ဖြစ်မှာမဟုတ်ဘူးအများနဲ့ ready ဖြစ်သေးပဲဖြစ်နေမှာတည်လားဘာလို့ဆိုတော့အလုတ်ဟွာပေါ့ချင်းနေကိုဖန်တီးချင်နေသေးတယ်တို့လုတ်ချင်နေသေးတယ်တို့အဲ့လိုအများကြီးရှိနေတာဆိုတော့လေနော်ဆိုတော့အောင်းလည်းပြောပါတယ်ကောက်ပါတယ်သူနဲ့လည်းထက်ခွင့်တောင်းလိုက်မှာပဲနင်းလည်းဘာပြောပြော ready ဖြစ်မှန်းသိတော့တယ်ဆိုတော့သူပြောပြီးတော့မွန်း yes လို့ပြောပြီးတဲ့အချိန်မှာကျတော့အဲ့ခါကျတော့ကိုက ready ဖြစ်နေမှန်းသိသွားရောအဲ့ခါကျမှအော်တကယ်တော့ငါဟာ ready ဖြစ်နေတာပဲအသက်ရွယ်ရရောလုတ်ခဲ့တဲ့အလုတ်တွေအရာရောဆက်သွားမယ့်အနာဂတ်အရာရောဟာတကယ်တော့ငါဒီအချိန်ကောင်းမယ်နော်ဆိုတော့အဲ့ဒါကောင်းပါတယ်အမွန်ရဲ့ခေါင်းထဲမှာတော့ငငယ်လေးကလေးကတွေးတာတော့ငါဒီဟိုအရန်ငယ်တဲ့အချိန်မှာအိမ်ထောင်မကြချင်ဘူးအဲ့ဒါတော့အမှန်ပဲဆိုတော့အဲ့ဒီဟာလည်းပြည့်ခဲ့ပါတယ်ဒါပေမဲ့ကိုစဉ်းစားထားတဲ့အချိန်တစ်ခုရောက်တဲ့အချိန်မှာလည်းအဲ့အချိန်လို့မတတ်မှတ်ထားပဲနဲ့ကိုရီမှန်းထားတဲ့အော်လောက်တော့ဖြစ်မယ်ထင်တယ်ဆိုတော့အချိန်မှာလည်းကွက်တီးကြတယ်ဆိုတော့ကိုလည်းလူလက်ပိုင်းတရားဖြစ်တော့ကြမလို့ပေါ့နော်အရာရာဟာ ready ဖြစ်နေတဲ့အချိန်ဖြစ်သွားပါတယ်အဲ့တော့အဲ့ဒါတစ်ခုတော့မွန်ကြည့်နေပါတယ်ဟုတ်အမွန်ခံယူထားတဲ့ချက်ချင်းမြတ်တာဆိုတာဟိုကိုဖို့မပါပဲနဲ့ပြောချင်တယ်ဆိုလို့ရှိရင်အဲ့ဒါချစ်မြတာအစ်စ်ပဲနော်ငါရမနော်နင်ရတယ်လို့ငါရရင်ငါပြောပြီးတော့တင်မလားနင်ပါတဲ့ညမှာနင်သွားပြောညမှာငါပါမှဖြစ်မယ်လို့ဆိုလို့ရှိရင်ဒါအတပါတယ်အဲ့တော့မွန်ရဲ့ချစ်မြတာကတော့သူ့ပြောတယ်ဆိုရင်ကိုတင်တဲ့အဲအဲ့ဒါဆိုရင်တော့တကယ်ချစ်မြတာအစ်စ်လို့မြင်ပါတယ်ဒါပေမဲ့ချိန်နဲ့မှာပဲဟိုယူမိုက်ပြီးတော့မှာပေါ့နော်ကို့ကိုမချစ်တဲ့သူတယောက်ကို့ကိုအနိုင်ကျင့်တဲ့သူတယောက်ကိုချစ်ဖို့ပြောတာမဟုတ်ဘူးဒါပေမဲ့အသွားနဲ့ပြန်ရှိရမယ်အဲပြီးရင်ကိုကလည်းမြစ်ကြပြတဲ့လိုမျိုးသူ့ဘက်ကလည်းကိုယ်ပြန်ချစ်ပြီးတော့နှုတ်ထွက်မှုပေးရဆိုလို့ရှိရင်ဒါအကောင်းဆုံးသောအဲ relationship ပါပဲလို့အမ်ပြီးရင်ကိုလူကြောက်ကိုတကယ်ချစ်မချစ်ကိုစဉ်းစားကျင်တယ်ဆိုလို့ရှိရင်တော့ခုနလိုရိုးရိုးလေးပဲအမစဉ်းစားလိုက်ပါတယ်ဒီနေရာသူငါမပါပဲသူတိုင်းငါပြောပေးနိုင်လားနော်ဒီခရီးကိုငါမပါပဲသူတိုင်းငါပြောပေးနိုင်လားသူပြောလာရဆိုလို့ရှိရင်ငါမူရီတာပွားပေးနိုင်လားဆိုတာမျိုးပေါ့နော်အဲ့လို agent နဲ့အားလေးဆိုရင်တော့တကယ်အချစ်ဆက်လို့မမြင်ပါတယ်ပြောအမွန် celebrity တက်ကိုလည်းမွန်ပြောချင်တာတော့အချိန်နေရအမွန်တို့တွေပွဲတွေမှာဒီလိုမဆုံနိုင်တွေ့သေးပေမဲ့လည်းအမကြခင်အချိန်မှာပြန်ဆုံနိုင်မှုအမွန်အမြဲတမ်းမျှော်နေပါတယ်လို့ပြီးတော့ပရိသတ်တက်ကိုအမွန်တချင်တက်တီအများကြီးစီစဉ်ထားတာရှိပါတယ်အဲ့တော့အားလည်းတစ်ခုပြီးတစ်ခုဖြစ်ဖြစ်ဒါမှမဟုတ်လို့ရှင် album live ဖြစ်ဖြစ်ပေါ့နော်လာဖို့ရှိပါတယ်အဲ့တော့အားလုံးလည်းစောင့်မျှော်အားပေးပါလို့ပြီးတော့ကျမ်းမာ YouTube site ပြီးတော့မှကျမ်းမာအောင်နေပါလို့